This is 92. Your mama. มิงลาบาจันโอเย่เบียวตุกคาเบด้าพอดแคสต์เย่เอพิโซดดูมาจูซูไลบาร์เร่บีเกเร่เอพิโซดวันบีมาจันโอเย่ไฟส์ไฟจันโอเย่ดีเมลบ็อกซ์บ่เนาะดีแองคาเย่ไฟส์เมลบ็อกซ์เทโอซาเร่เมียยาวลาบาร์เร่เราจะน้องเฟซบุ๊กมาสั่งจ้าวทวิตเตอร์เอ้ยมาตัวแม่แม่ละโอ้บาทอปิกกูซับบี้ว่าจะน้องเบลเซจันเลยสุดอทุ่งซันจ้าวเวงายาวมาลียาวเหล่ากาจะน้องเรลเลจันจ้าวเบลเซจันมาเลยเอ้ยมาเนาะจะน้องบัดจะน้องสุอสาเรียอสาจะน้องบาเบลไม่รู้เลยสุดอเคียงวันกูเคียงวันเนี่ยตัดเชนเดบิวเย่เราดีโออัลามาแลมาจะน้องတော့ထဲတော့ယူလာတဲ့စာအုပ်ထဲကစာကြောင်းလေးတစ်ချောင်းရဲ့ကိုကျွန်တော်ပြောပြမလို့ဒါပေမဲ့အခုလူတွေစိတ်ဝင်စားတာတခြားတစ်ခုဖြစ်နေတဲ့အတွက်ကျွန်တော်ပြောချင်တဲ့ topic ကိုနောက်ကိုရွှေ့လိုက်ပါတယ်ကဲအခု religion အကြောင်းပြောမယ်ပေါ့နော် religion အကြောင်းပြောမယ်ဆိုရင်ကျွန်တော်ရှေ့မှာဟို interview တော်တော်များများမှာတော့လည်းကျွန်တော်အဲအကြောင်းမေးဘူးတယ်ဘာကိုကွယ်လဲဘာညာပေါ့နော်မေးပေမဲ့ကျွန်တော်ကကျွန်တော်မေးနေအင်တာဗျူဟာအများအားသူ့မျက်လုံးထဲမှာကျွန်တော်ဖြေနေတဲ့အဖြေကိုသူစိတ်မဝင်စားပဲနဲ့နောက်မေးခွန်းတစ်ခုကိုပဲသူ့ခေါင်းထဲမှာရောက်နေဆိုတော့ကျွန်တော်မြင်နေရတယ်ဆိုအဲ့လိုမျိုးဆိုကျွန်တော်အတိတ်မပြောချင်တာဘူးမပြောချင်တော့ပဲနဲ့သူတို့ရေးလို့ရရုံလောက်လိုပဲတမန်နာရှန်ကပဲကျွန်တော်ပြောပြမိတယ်ပေါ့နော်နောက်ပြီးတော့ religion အကြောင်းပြောရင် it's a sensitive topic မှာလားအဲ့တော့အကုန်လုံးဟိုအဆင်ပြေမဲ့အဖြေမျိုးကိုပဲကျွန်တော်ပြောပြတာများတယ်ပေါ့အခု religion အကြောင်းပြောမယ်ဆိုတော့လေကျွန်တော်အရင်ဆုံးတောင်းဆိုချင်တာတစ်ခုရှိပါတယ်အဲ့ဒါဘာလဲဆိုတော့ခင်ဗျာအရင်တော့တသက်လုံးတည်ထားတဲ့ဒီ religion နဲ့ပတ်သက်တဲ့ခင်ဗျားရဲ့ favorite ဆရာပြောတာနောက်ဒီဆရာတော်တပါးပါဟောတာဒါမှဘာသာရေးကောင်းဆောင်ပြောကပြောတာဒါမှခင်ဗျားဘာသာခင်ဗျားရှာဖွေတွေ့ရှိတာအဲ့လိုမျိုး layers တွေလူတိုင်းမှာရှိပါတယ်ไอ้ layers นี้ดิโอ้ปรมาสงจนาฉุไล่ใส่จนมาอะยังขวาชะดาไล่ป่ะขวาพี่ก็ขောက်ทาไล่อวิตตะคูโลป่ะเนาะกูวิตทาได้อ่ะคณะฉุไล่ขောက်ทาไล่พี่เองอะหน้ามาบีโรชื่อเองบีโรเด้มาตั้วคณะแท้ดาไล่อันซวยชื่อเองอันซวยเด้มาพ่นมีว่าดีดรอเด้มาคณะตึงหน้าไล่บ่มาไม่ชื่ออยู่โซเลยกูถ่ายนี่แหออกมาเพ็งคู่คณะถ่ายไล่บ่รู้เลยสรอกไอ้กูติทาได้อคันนี่ดี layers ดิโอ้ไม่ขวาเว้เนี่ยကိုကျွန်တော်တို့ကဆက်ဆွေးနွေးကြမယ်ဆိုရင်ကျွန်တော်ဆွေးနွေးတဲ့အကြောင်းအရာတချို့ကပြောနေရင်တန်လန့်နဲ့ခင်ဗျာစက္ကနဲအစိတ်တူလာမယ်စလုံးနေရင်ပတ်ထရန်နေခုံပေါက်ပြီးထွက်လာမယ်ကျွန်တော်ပြန်ပြောချင်တာ၄နောက်အကုသိုလ်တွေနောက်ငါစဉ်းစားရတဲ့မတူအကောင်လားဆိုတဲ့ဒေါသတွေအဲ့ဒါတွေကျွန်တော်ကမဖြစ်စေချင်ဘူးเนาะမဖြစ်စေချင်တော့ကျွန်တော်အားလုံးကိုအေးအေးဆေးဆေးကျွန်တော်တို့လူအခွန်နွေလို့တွေ့ကြမယ်နှစ်ယောက်ဆုံးကြမယ်စကားပြောကြမယ်ဗျအဲ့လို conversation မျိုးကိုကျွန်တော်တိဆောက်ဖို့လိုလားပါတယ်ဒီ topic အတွက်ပေါ့နော်ဒါကျွန်တော်တောင်းဆိုတာပေါ့နှုတ်မဆိုရင်ခင်ဗျားပဲဒုက္ခရောက်ရမယ်ခင်ဗျားစိတ်ပူပန်ကောင်းပူပန်စိတ်တွေပူကောင်းပူလာရမယ်ပူလောင်ရမယ်ပေါ့နော်ပူလောင်ကောင်းပူလောင်နိုင်တယ်ကျွန်တော်အဲ့ဒါမဖြစ်စေချင်ဘူးအဲ့ဒါတစ်ချက်ပေါ့ကဲအဲ့တော့အားလုံးအဲ့လိုမျိုးအခွန်လိုက်ကြီးဖြစ်သွားပြီအားလုံးရှိသမျှ layer တွေခွာသွားပြီးပြီးဆိုရင်တော့ကျွန်တော်စပြောပါမယ်ကဲ religion ပေါ့နော် religion လို့ပြောမယ်ဆိုရင်ကျွန်တော်ကဘုန်းကြီးလည်းမဟုတ် preacher လည်းမဟုတ် priest လည်းမဟုတ်တဲ့အတွက်ကျွန်တော်က religion တစ်ခုစီကို by name တက်ပြီးဒီ religion ကတော့ဒီလိုဖြစ်တဲ့ဒီ religion ကတော့ဒါအဲ့လိုမျိုးကျွန်တော်ပြောမှာမဟုတ်ဘူးအဲ့ဒါ it's not gonna be fair ဆိုတော့ကျွန်တော်နဲ့ဒီ religion နဲ့အားလုံးရဲ့ relationship ဂျားထဲမှာကျွန်တော်နဲ့ဘယ်လိုဆက်နွယ်ရလာလဲဆိုတာကိုအဲ့ဒါလေးကိုကျွန်တော် emphasize လုပ်ပြီးတော့ဒီမှာပြောချင်ပါတယ်ကဲအားလုံးစဉ်းစားကြည့်အောင်ကျွန်တော်တို့ပထမဆုံးကျွန်တော်တို့ကို religion ပေါ့ဒီဘာသာတရားတစ်ခုကိုးကွယ်ရမယ့်ကိစ္စတစ်ခုခုနဲ့ဘယ်အချိန်မှာကျွန်တော်တို့ကမိတ်ဆက်ခံရတယ်လဲပြန်တွေးကြည့်ရင်ကျွန်တော်တို့မွေးကလေးရပဲမွေးကလေးကကျွန်တော်တို့မှာနာမည်ရှိတယ်အဖေအမေပါပြီးသားဗဲမိသားစုကပေါက်ဖွားတယ်သွေးအုပ်စုရှိမယ် and then တခါတည်းဘာဘာသားဆိုတာကျွန်တော်တို့သတ်မှတ်ပေးလိုက်ကြတယ်ဒါသူတို့အပြစ်မဟုတ်ဘူးเนาะဒါကျွန်တော်တို့စမှာလှုပ်ရိုးလှုပ်စလူ percentage တော်တော်များများဘာသာတော်တော်များများမှာလှုပ်ရိုးလှုပ်စင်ပေါ့
จนเราที่จะขายได้ตัวรู้กู้เกิดอะไรบ้างเนี่ย default บ่เนาะจะขายได้ไม่เสร็จไปเลยเดี๋ยวที่คอมพิวเตอร์ไปที่ Windows บ้างเดี๋ยวบ่จะขายได้ไม่เสร็จไปเลยเดี๋ยวไอ้เรากูจนเราว่าเนี่ยเรื่องเมฆุนทุกแต่ละเรื่องเช่นใจนอกจากกูบ้านเนี่ยไม่เสร็จไปแต่จัดเลยสุด blasphemy สุดสักครับไอ้เรา Buddhism มาเราไม่ใช่ได้ไหมแค่สิ่งนั้นใช่ยังไงจีเม่บ่ question มาทั่วอู่ที่ belief system อู่เมฆุนไม่เสียไม่รู้อภิทัศน์ยองจีอาเม่ဆိုတော့အဲ့ဒါမဟုတ်ရင်မင်းဟာ blasphemy blasphemy ဆိုတာဗုဒ္ဓဘာသာမဟုတ်တဲ့တခြားဘာသာတွေအတွက်ဆိုရင်တော့ဒါတော်တော်ပြင်းထန်တဲ့စကားပါဒါတော်တော်လဲ serious ဖြစ်တဲ့ကိစ္စပေါ့နော်အရန်ကြောက်ကြရတယ်ဆိုတော့အဲ့လိုဖြစ်မှာဆိုပြီးတော့ကလေးတွေကိုအဲမေကုန်မထုတ်ဖြစ်တော့ဘူးနော်ကလေးတွေကအဲ့ blasphemy ဆိုတဲ့စကားနဲ့ငရဲကြီးမယ်ဆိုတဲ့စကားနဲ့အဲ့ဒီမှာကျွန်တော်ရဲ့ဒီ personal feeling ပေါ့ငငယ်လေးတည်းကကျွန်တော်ကဘာဖြစ်လဲဆိုတော့လူကြီးတွေကိုအရင်မယုံကျွန်တော်အဲ့လိုပြောရင်ကျွန်တော်အဖိုးအဖွားတွေကျွန်တော်အဖေအမေကျွန်တော်နည်းနည်းပါစိတ်ဆိုးအောင်ဆိုးလိမ့်မယ်နော်မဟုတ်ဘူးမယုံဘူးဆိုတာကသူတို့ကကျွန်တော်တို့ကျွန်တော်ကိုမဟုတ်တာလုပ်နေတယ်လို့ကျွန်တော်ကပြောချင်တာမဟုတ်ဘူးသူတို့ဒီသူတို့အကောင်ဆုံးလို့ထင်တဲ့ဟာကိုကျွန်တော်ကိုပြောပြရတယ်ဒါပေမဲ့သူတို့ဒီလေသူတို့အတိဆုံးသူတို့အကောင်ဆုံးလို့တည်တဲ့ဟာတစ်ခုကိုပဲကျွန်တော်ကိုပြောပြနိုင်တာအဲ့အကောင်ဆုံးလို့သိတဲ့ဟာတခုကမှန်လားမမှန်လားဆိုတာကိုသူတို့တေချာသိကြမှာသိလိမ့်မယ်ဘာလို့လဲလူတယောက်ကအားလုံးသိတယ်လို့ကျွန်တော်ငငယ်တည်းကမယုံကြည်ဘူးဆိုတော့မှားကောင်းမှားနိုင်တယ်ဥပမာပြောရရင်ဖျောင်းနိုင်မီးကိုမကင်နဲ့ဆိုရင်ပူရက်တယ်ဆိုရင်ကျွန်တော်မယုံကျွန်တော်ကင်ကြည့်တယ်ပူတယ်အာ okay this is right they are true ဒါပေမဲ့ထမင်းကိုမှောက်စားရင်မွေဖြစ်တတ်တယ်ထမင်းစားပြီးမှောက်အိပ်ပြီးစားရင်မွေဖြစ်တတ်ကျွန်တော်မှောက်ပြီးစားတယ်မွေမဖြစ်ဘူးဆိုတော့ okay ဒါကြတော့မမှန်အောင်ဆိုတော့အဲ့လိုပေါ့အဲဒါကလေးတယောက်ရဲ့အတွေ့ပေါ့နော်အဲ့မှာဘာဖြစ်လာလဲဆိုတော့ကျွန်တော်ငရဲကိုလဲကျွန်တော်ငငယ်တည်းကကျွန်တော်အယုံကြည်မရှိဘူးဘာလို့လဲတော့မသိဘူးကျွန်တော်ငရဲနဲ့ခြောက်ရင်ကျွန်တော်ငငယ်တည်းကမကြောက်ဘူးမကြောက်တော့ကျွန်တော်စိတ်ထဲမှာကဘာပဲဖြစ်ဘာဖြစ်လာလဲဆိုတော့โอเคဒီဘာသာလောလောဆယ်ပေါ့เนาะကျွန်တော်တို့ influence ဖြစ်တဲ့ဘာသာ3ခုရှိရယ်အဲ့ဒါတွေကိုကျွန်တော်အပြင်ကနေဘယ်ဘာသာဝင်အနေနဲ့မှမဟုတ်ပဲねအပြင်ကနေကျွန်တော်တရက်မှာလေ့လာခြင်းတယ်ဆိုပြီးတော့ဖြစ်တယ်ကျွန်တော်ထင်တယ် 8-9 နှစ်သားလောက်မှနေတူတယ်ဆိုတော့ဒီတိုင်းမဲ့လူကြီးရေအိမ်ကဘုံကြီးចောင်းသွားတယ်ဆိုတော့ကျွန်တော်လိုက်သွားတယ်ကျွန်တော်စိတ်ထဲမှာဘာမှအလို serious မယူတာဘူးပေါ့เนาะဒါသူတို့စိတ်ချမ်းသာဖို့ကျွန်တော်အလုပ်ပေးနေတဲ့သဘောပေါ့နောက်ပြီးတော့ကျွန်တော်ပတ်ဝန်းကျင်မှာကကျွန်တော်ကြီးပြင်းနေတဲ့အကြောင်းမှာခရစ်ယာန်တွေအများကြီးတယ်ဆိုတော့ကျွန်တော်နာမှာကျွန်တော်စမတငယ်ချင်းခရစ်ယာန်တွေအများကြီးရှိတယ်နောက်ကျွန်တော်အမျိုးထဲမှာမွတ်စလင်တွေရှိတယ်ဆိုတော့ကျွန်တော်ဒီအကုန်လုံးနဲ့မစိမ့်နေဘူးဖြစ်နေအဲ့ဒါကြောင့်လည်းပါလိမ့်မယ်ဆိုတော့ကျွန်တော်အကုန်လုံးကိုကျွန်တော်တိကျင်တယ်ဘာလို့လဲဆိုတော့သူတို့တွေဒီလူစိုးတွေမဟုတ်ဘူးပါတိလာကျွန်တော်ပြောတာကျွန်တော်ပုံမှန်လည်းကောင်းတဲ့လူတွေအများကြီးရှိကြတယ်ဆိုတော့သူတို့အားလုံးဒီလူစိုးတွေမဟုတ်ဘူးအဲ့တော့သူတို့ကိုယ်ကွယ်တဲ့ဟာတွေဒီလေဘသူကမှဆူဆူရွရွတွေကိုကျွန်တော်တို့မတင်ပေးဘူးဆိုတာတော့ကိုကျွန်တော်ကလေးလေးအရွယ်တည်ရပါတော့ဒါပေမဲ့ဂျားထဲမှာတော့အဲ့လိုပဲဆော့လိုက်ကစားလိုက်ကြောင်းတက်လိုက်နေအဲ့ဒါတွေကကျွန်တော်ကောင်းတယ်မသိမရှိလာဘူးတကယ်တမ်းစာကိုတည်တည်ချာချာဖတ်တဲ့အချိန်မှာတော့ကျွန်တော်Bible ဖတ်တယ် Bible study လုပ်တယ် Quran လည်းကျွန်တော်ရှာဖတ်တယ် Now အဘိဓမ္မာလည်းကျွန်တော်ဖတ်ပြတယ်ဒါပေမဲ့ကျွန်တော်ဖတ်တဲ့အချိန်မှာကျွန်တော်စိတ်ဟာအရန် free ဖြစ်နေတယ်ဘာလို့လဲဆိုတော့ကျွန်တော်ကဒီဘာသာတွေတည်းကနေဝင်ပြီးတော့ကျွန်တော်မှာဒီ doctrine system ခေါင်းထဲမှာအဲ့လို basic ရှိမနေပဲနဲ့ကျွန်တော်ကိုယ်တိုင်ကသိချင်လို့ဖတ်တဲ့အတွက်ကျွန်တော်မှာဒါကတော့ဖြစ်နိုင်မှာဘူးကဒါကတော့ bullshit ပါညာအဲ့လိုမျိုးကျွန်တော်မှာလုံးဝမရှိဘူးမရှိဘဲနဲ့ကျွန်တော် seriously တည်တည်ချာချာအဲ့လိုဖတ်ဖြစ်တယ်ပေါ့နော်ဝိတုတပုတ်ဖတ်တယ်လို့လည်းဖတ်ဖြစ်တယ်ပေါ့အဲ့တော့တချို့ကိစ္စတွေကကျွန်တော်စဉ်းစားတာဘာသာယေရှုတောင်နေရမဟုတ်ပဲနဲ့အပြင်ကနေစဉ်းစားတယ်ပေါ့ဆိုတော့အခုလက်တော်ကျွန်တော်တို့အများဆုံးဒီမှာ influence အဖြစ်ဆုံးကျွန်တော်တို့ဘာသာကြီး3ခုရှိတယ်တခြားဘာသာတွေအများကြီးရှိပါတယ်เนาะဒီဟို minority ကိုးကွယ်တဲ့ဘာသာတွေပါတခြားဟိုဖျားပေါင်းများစွာလည်းရှိတယ်မကျွန်တော်တို့အဓိကပြောချင်တာကဒီမှာ Christianity ရှိတယ် Islam ရှိတယ် and Buddhism ရှိတယ်ပေါ့အဲ3ခုလုံးကိုကျွန်တော်တို့ကအခုအချင်းချုံကြည့်လိုက်မယ်ဆိုရင်အပြင်ကနေခြုံပြီးတော့ကြည့်ရမယ်ဘယ်ဘာသာဝင်မှမဟုတ်ပဲねအပြင်ကလူတယောက်မကြိုသားတယောက်ပေါ့ဗျာကဘာဘောရောက်လာတယ်ကဘာဘောကလူတယောက်ကသူ့ကိုရှင်းပြဒီမှာဒီသုံးခုရှိတဲ့အသားကြီးဆိုရင်အဲ့မှာကျွန်တော်တို့ကကျွန်တော်ဘယ်လိုမြင်လိုက်လဲဆိုတော့ okay Christianity ဒီကျွန်တော်တို့နဲ့ဆက်သွယ်ဖို့လူပုံစံနဲ့သူက Jesus Christ ရှိတယ်ဒီ prophet ဘာဒီ
the messenger ว่าจันทร์รู้พยานี่ไปไล่เดThe message ကိုပေးဖို့ Jesus Christ ရှိတယ်။ Now Islam မှာဆိုရင် the Prophet Muhammad ရှိတယ်။ And then ကျွန်တော်ဒီမှာ Buddhism မှာဆိုရင်ကျွန်တော် Buddha ရှိတယ်ပေါ့နော်။အဲ့တော့ဟိုဘက်နှစ်ခုက Christian နဲ့ Muslim နဲ့အတူရဲ့ higher being တစ်ခုရှိတယ်ဆိုတော့သူကဂျိန်းသေးပေါ့ပြောတယ်။ Buddhism ကြတော့ higher being လी higher being ဆိုတော့ကျွန်တော်ပြောဒီမှာ God ကိုသုံးနေတာပေါ့သူတို့အပေါ်မှာတဆင့်ရှိသေးရဲ့သူတို့ကကြားရတဲ့ကကျွန်တော်တို့ကိုလူအသွင်နဲ့လာပြီးတော့တရားပြတဲ့သဘောပေါ့နော်ဆိုတော့ဘုရားကကြတော့ higher being ကိုသူက represent မလုပ်ဘူး higher being အကြောင်းကိုလည်းကျွန်တော်တို့ကိုသိမစင်စားစေခြင်းသူပြောချင်တာကကြတော့ higher being ကျွန်တော်တို့ကို create လုပ်လိုက်သည်ပဲဖြစ်စေမလုပ်လိုက်သည်ပဲဖြစ်စေ we are in this already ကျွန်တော်တို့ကဒီထဲကိုရောက်သွားပြီဆိုတော့ကျွန်တော်ခဏခဏပြောဘူးပါတယ်ဟိုမြားမင်းကိုစိုက်နေပြီဒီမြားကမင်းကိုစိုက်နေပြီသားအဲ့တော့မြားငါ့ကိုပြစ်တဲ့မြားမဟုတ်ဆိုးလားစစ်သားလားတထေးလားဒါမှအဲ့မင်းမနေနဲ့တော့မြားကိုထုတ်ရမယ်မင်းစေးကူရမယ် so that's buddhist buddha ရဲ့ philosophy ပေါ့ဆိုတော့အဲ့မှာကျွန်တော်တို့ကအဲ့လောက်လေးလေးနက်နက်လေးဟိုတာမတော်ဘဲနဲ့အချင်းချင်းဒီအပေါ်ယံလေးကြီးရှက်ပြီးတော့အဲ့မှာ insult လုပ်ကြတာကြီးကျွန်တော်တွေ့လာရတယ်ပေါ့နော်ဆိုတော့ကျွန်တော်ထင်တာကျွန်တော်ဒီဘာသာရေးအကြောင်းဝိုင်းပြောခိုင်းကြတယ်ဆိုတာလေသူတို့ရဲ့စိတ်ထဲမှာဒီဘာသာရေးမှိုင်းနဲ့ကျွန်တော်တို့နောက်ပိုင်းမှာဒီ brain wash လုပ်မယ်ဆိုတာမျိုးသူတို့လည်းကြုံမြင်လို့လည်းဖြစ်နိုင်တယ်ဆိုတော့အဲအကြောင်းလည်းကျွန်တော်ဒီဟာကိုပြောဖို့လည်းဆုံးဖြတ်တာပေါ့နော်ဒီလောက် sensitive ဖြစ်တဲ့ topic ကိုကျွန်တော်ခြိုင်နေဆိုတဲ့ဟိုက okay အဲ့တော့ခုနတယောက်နဲ့တယောက်ကျွန်တော်ကပုတ်ခတ်ကြတယ်ဥပမာဒီလူမျိုးတယောက်ဒီဘာသာကိုကိုယ်လူတယောက်မကောင်းဘူးဆိုရင်မင်းတို့ဘာသာအနိုင်မဲ့လားတို့ဘာလို့နောက်ပြီးတော့ကျွန်တော်ကဘာမှ deeper meaning ကိုမသိပဲနဲ့အချင်းချင်းအလိုနာယုံကျင်ယုံလောက်နဲ့ကျွန်တော်ကစကြပြုတ်ကြတယ်ဥပမာမွတ်စလင်တွေဆိုရင်သူတို့ pork မစားဒီဝတ်သားမစားဘူးအဲ့ဒါဆိုရင်အဲ့ဒါနဲ့သူတို့နာအောင်ပြောမျိုးငါဝတ်သားကျင့်မယ်ဘာညာအဲ့လိုပြောတယ် Christian တွေဆိုလဲအာမင်းတို့ဖေဟာ all loving god အလုံးချစ်တယ်လဲပြောသေးတယ်ပြီးရင်ရေလွမ်းတတ်တယ်လူတွေအများကြီးပေါ့နော် andyeah hello buddha ဆိုလဲဟိုဗုဒ္ဓကိုအမင်းတို့ဘုရားဘာမှမလုပ်နိုင်ဘူးဘာမေရိကမှမရှိဘူးဘာညာအဲ့ဒါတွေအားလုံးကိုငငယ်လေးတည်း I strongly disagree အဲ့ဒါမျိုးတွေကြားရရင်နေပါမကောင်းဖြစ်တယ်ဘယ်လိုပဲရင်ပတ်ထဲမှာမကောင်းဘူးဘာလို့လဲဆိုတော့ they know too shallow အရန်တိန်တာပဲဆိုတော့မိုဟာမက်တယောက်ကိုမိုဟာမက်တောင်ဖြစ်တယ်ဒီ prophet တယောက်ကိုခင်ဗျား insult လုပ်တော့မယ်ဆိုရင်ဒီ prophet ရဲ့ဒီ prophet ပေါ်လာတဲ့background เนี่ยအချိန်ရေကိုခင်ဗျားနားလည်มาရမယ်ဥပမာခင်ဗျားမိုဟာမက်ကဝတ်သားမစားနဲ့လို့ပြောတယ်အဲ့ဆိုကျွန်တော်ကဘာကိုသွားပြီးတော့နားလည်มาရမလဲဆိုတော့မိုဟာမက်ရဲ့အချိန်မိုဟာမက်ပေါ်လာတဲ့အချိန်เนาะအဲ့အချိန်ရေဇာတိဥတုဒီ data အခန်းလူတွေရဲ့ knowledge နောက်ပြီးတော့ what တွေရဲ့အဲ့အချိန်တွေကိုခင်ဗျားသိမှတ်ရမယ်အခု CB what တွေလိုမျိုးโอ้วาวๆဖြဖြိုးနဲ့အစ်မလားစားစရာတွေပဲတတ်တတ်ပြန်ပြန်ကျွေးပြီးတော့စားဖို့မဟုတ်ဘူးအဲ့ခက်ကဝတ်တွေอ่ะတော်တော်ညစ်ပတ်တဲ့ထဲမှာပါတယ်နောက်ပြီးတော့ဝတ်ဒီ naturally သူ့ရဲ့ toxin တွေအကုန်လုံးခန္ဓာကိုယ်ထဲမှာရှိတဲ့ toxin တွေအကုန်လုံးအရေပြားတွေကနေအကုန်မစွန့်ထုတ်နိုင်နောက်ပြီးတော့အဲ့ခက်ကလူတွေရဲ့ဟင်းချက်တဲ့ system အပူချိန်ဘယ်လောက်မှချန်ရင်ဘယ်ဟာဘယ် virus တွေတည်တယ်နောက်ပြီးဒီဝတ်ရဲ့အရေပြားတွေမှာမနေကျွန်တော်ထဲလျက်ဆိုလျက်မလားမသိဘူးကျွန်တော်ဟို scientific name တော့မှတ်မှတ်မိတော့အဲ့တုတ်ပြားကောင်ဆိုရင်အရေပြားထဲမှာရှိတယ်ဝက်ရဲ့အရေပြားထဲမှာရှိတယ်ချက်လိုက်ပြီးရင်သူ segment လေးတပိုင်းလောက်ပါသွားရင်အဲ့ကောင်ကခင်ဗျားဘိုက်ထဲမှာဆက်ပြီးတော့ဆက်အသက်ရှင်တယ်ဆိုတော့သူမစားခိုင်းတဲ့ဝက်တည်းမကအခွေးလဲကျွန်တော်စားလို့မရဘူးအဲ့လိုခန္ဓာကိုယ်ရဲ့ secretion ကိုခွေးရချွေးမထွက်ဘူး secretion အထက်ကအထက်မှာတက်လုံးအောင်းလာတဲ့ဒီ toxic တွေအပြင်မထုတ်နိုင်တဲ့အရေပြားရှိတယ်အတားအဝသူမစားခိုင်းso အဲ့ဒါကိုကြည့်ချင်းအပြင်ကျွန်တော်တို့ generally ဘာကိုသိနိုင်လဲဆိုတော့ तू ဟာသူ့လူတွေရဲ့ followers တွေရဲ့ဒီ health ပေါ့နော်ဒီကျန်းမာရေးကို तू တော်တော်ဂရုပြုပုံရတယ်ဒါကျွန်တော်အပြင်ကနေမြင်တာပေါ့နော် so သူ့တချို့ကပြောတယ် तू ဒီ prophet of health god of health ပေါ့နော်အဲ့လိုပြောကြတယ် now jesus christ ਨੇဟိုလူတွေက Bible တွေကဟိုဖျားနေပေါ့နော်အပေါ်ကဒီ God ရဲ့ God နဲ့ confuse ဖြစ်ကြတယ်ပေါ့အဲ့ဒါထားပါတော့ Jesus Christ ဆိုရင်လည်းကျွန်တော်အကြိုက်ဆုံးပေါ့နော်သူ့ရဲ့ဟိုဒီ attitude ပဲခေါ်မလားသူ့ရဲ့မှန်တဲ့ဘက်မှာယက်တည်တယ်
กิจการเยอะเนาะนับว่า humble พี่มุมาจนอาจจะตรงอันนี้น่าจะพัฒนาน่าจะไปกูทุกทุกขั้นเยอะสุด look at that เปล่าที่ขั้นไหนส่วนสิ่งเดียวเปล่าเย็นเดียวเปล่า humble พี่เดียวกูกูกูนิ่งชาได้ด่าวเนาะจนอายังใจเดียร์เรานับว่าไอ้แค่มาจนว่า political value เลยป่าจ้าเลยแบบอุปมา Jesus กับตู้ดีดีงวยเย่เจย์ดีงวยเจย์เทรดเลยไอ้แค่มางวยเจย์เทรดเลยด่ารู้ป้าวใจรู้ว่ารู้ป้อนเนี่ยวิลุบย่อเลยจนว่าพับผูเรื่อยมาวะเนาะนับว่าดีโลสต็อกเอ็กซ์ชแนนจ์รู้มีดี banking เนาะดี loan เลยด่ารู้ว่ารู้ไอ้ system ชี้เลยย่อเลย Jesus กับอะไรเอา he strongly against it ตู้ลงว่าไม่ใจผู้อะไรอย่างจนว่ารู้ตะแกเสียมันเดียดีมิดาเดียเนี่ยเวซีเลยบ่เนาะไอ้ลูกมีตู้ยูซาบีรอตู้โหครูซิไฟไม่ลงขึ้นมาเตีย200ละมาตู้ไอ้สต็อกมาร์เก็ตโหลမျိုးသူတို့စီမှာဒီအရီနာကြီးရှိไอ้အရီနာကြီးထဲမှာအဲ့လိုဂျူရီအရိုမန်နေရောအဲ့လိုဆိုင်ကန်းနေဖွင့်မျိုးအဲ့လိုအပေါင်းဆိုင်နေဖွင့်နေပတ်စံမန်နီအက်စချေ့တို့မျိုးတွေလာရှိလားမသိပါဘူးကျွန်တော်အဲ့ဒါတော့သိချာမသိဘူးပေါ့နော်ဆိုအဲ့မှာ तू သွားပြီးတော့ तू တရားဟောတယ်တရားကိုပြင်းပြင်းထန်ထန်ဟောတယ်ဒီဟာဟာဟို तू သိနေ तू သဘောမတွေ့ရဲ့အကြောင်းပေါ့နော်ပြောတယ် तू အမ protest လုပ်တယ်လို့မျိုး तू လှုပ်လိုက်တယ်ကျွန်တော်ထင်တာတော့ဒီရိုမန်ရောဂျူးရောအဲ့ကျွန်တော်အဲ့ဒါကိုမျက်စိကြရတယ်နဲ့တူတယ်သူတို့အဆင်မပြေတော့ဘူးသူဟိုဒီတရားအဲ့လိုလျှောက်ပြောနေတာကိုသူတို့သဘောမကျတော့ဘူးဆိုတော့အဲ့ဒါလည်း one of the fact ပေါ့နော် to crucify အလုခံရခြင်း तू အသက်ခံ तू ဝိုင်းပြီးတော့ဟိုတက်လိုက်ကြရတယ်ပေါ့နော်ထားပါတော့ဒါကျွန်တော်တို့လေမန်စကားနဲ့ပြောရင် and then ကျွန်တော်တို့ကဟိုဘုဒ္ဓလက်ရောက်ပါဘုဒ္ဓကြတော့လဲကျွန်တော်ပြောလို့ miracles ဘာမှလဲ miracles ဖျားဖြစ်ပြီးတော့miracles မရှိဘူးဟိုဘာမှဟိုလူတွေကိုရှင်အောင်လုပ်ပေးတာတော့ဘာလို့အဲ့မလားလူစမ်းကြွားတာတော့ဘာလို့သူတို့အဲဗမာလဲပေါ့ဆိုတော့ဆိုတော့အဲ့မှာလဲတခုကျွန်တော်တို့ကခွဲခြားပြီးပြောမှရမယ်ဘုရားဒီသူဒီ just a philosopher နော်သူဒါပေမဲ့သူ့ရဲ့ဒီ philosophical power ကြီးอ่ะအဲ့ immortal သူကြီးလွန်ပြီးတော့ကျွန်တော်တို့မသိတဲ့ဒီဘယ်လိုမှမပြောနိုင်စာစာရေးစရာစာတာမပေါ်သေးတဲ့အချိန်မှာဒီခန္ဓာကိုယ်အတွင်းမှာရှိတဲ့ဒီအနုမြူစိတ်ပေါ့နော်ဒါပါတော့ဒီစိတ်ရဲ့စိတ်ဟာအယမ်းမြန်တယ်ကျွန်တော်တို့ဖတ်လို့မရအောင်အဲ့ဒါကို तू ကအသေးစိတ်သူ့ရဲ့သူပြောထားတဲ့စကားထဲမှာဒီစိတ်ရဲ့ဒီဟာကြောင့်ပေါ်လာတယ်ဒီဟာကြောင့်ဂျာထဲမှာအကြာကြီးနေနေပြီးရင်ဘယ်ဟာကြောင့်ချုပ်ငြိမ်နေလဲ तू အားလုံးကို तू graphical လို့မျိုးဒီဇယားနဲ့ချပြီးတော့အဘိဓမ္မာထဲမှာပါပါတယ်နော်ဥပမာ cessation of dukkha arisen of dukkha အဲ့လိုမျိုး arisen of lobha အဲ့လိုတွေ तू อ่ะအတွင်းကြကြသွားကြအပြင်ဟိုဒီ physical world ဟိုတိတ်စိတ်ဝင်စားဟို तू အတွင်းထဲမှာစိတ်ကပါဖြစ်နေတယ်ဆိုတော့ကျွန်တော်တို့ပြောပြရပါတော့နော်နောက်အဲ့ miracles ပေါ့ကျွန်တော်ကဘာလို့ religion တွေအားလုံးကိုကျွန်တော် religion လို့ပြောလိုက်တာ ਨੇ religion ကဘာဟိုအခြေခံလဲဆိုတော့ faith blind faith အဲ့ဒါပေါ့မှာအခြေခံ ਨੇမျက်စိမိတ်ပြီးတော့ကျွန်တော်တို့ကယုံကြည်လိုက်ရမယ်ကျွန်တော်အဲ့ဒါမှကျွန်တော်နဲ့ပြဿနာနည်းနည်းရှိတယ်ကျွန်တော်အဲ့ဒါဘယ်လိုမှကျွန်တော်မလုံနိုင်ဘူးပေါ့နော်အဲ့ဒါမလုံနိုင်တဲ့အတွက်လဲကျွန်တော်ကကျွန်တော်ယုံကြည်မှုတခြားဘက် philosophical values တွေ scientific proofs တွေအနေနဲ့ကျွန်တော်ရှာတယ်အဲ့ဒီအတွက်လဲကျွန်တော်ရဲ့အမြင်ဟာအခုလိုမျိုးနည်းနည်းလေးဟိုသူများနဲ့ deviate နည်းဖြစ်နေတယ်လို့ကျွန်တော်ထင်တယ်ပေါ့နောက်တစ်ခုကChristian မှာဆို Bible ရှိတယ်နော်now Quran ရှိမယ်แล้วကျွန်တော်တို့ဆီမှာဆိုရင်ဒီဖျားပွင့်ကစားကဒီဗုဒ္ဓဝင်ပေါ့เนาะအဲ့ဒါတွေကိုလူတွေကဝင်ပြင်တယ်ဗျာတဲ့လားအဲ့ဒါနောက်ပြဿနာတစ်ခုဥပမာ Christian မှာဆိုရင် Bible မှာ edition တွေအများကြီး King James Bible ဘာညာပေါ့เนาะအဲ့လိုနာမည်အများစုကဝင်ပြင်တာကတော့ဘာလို့လဲဆိုတော့ဒါနောက်လူတွေအတိတ်ပဲကောက်မှားမှာဆိုလို့ပေါ့နောက်ပြီး edit လုပ်တယ်ဆိုရဲဟာဘာလဲဖြုတ်ပစ်တာလားဒါမှမဟုတ်စလုံးနေပြင်ပစ်တာလားဆိုကျွန်တော်အခုနလိုပဲအပြင်လူအမြင်နဲ့မြင်တဲ့အခါကျတော့ဒီဖယားကတကယ်ဒီဗျာဒိတ်ကိုပေးခဲ့ဒီဒီစကားဒီဖယားကပြောခဲ့တာဆိုရင်ကျွန်တော်တို့ကဘာမလို့ဒီအဝင်ပြင်ရမှာလဲ right ဆိုတော့ဒါမဲ့ဝင်ပြင်သွားတာကလည်းခုနလို elite ဘိုင်းပေါ့ဟိုဘယင်နေနောက်ဆရာကြီးတို့ဒီ literature မှာဆရာကြီးတို့သူတို့ခင်မှာအဲ့လိုပြင်ခွင့်ရှိတယ်လို့သူတို့ပြတာသူတို့သတ်မှတ်ထားတဲ့လူတွေပေါ့နော်အဲ့လိုဝိုင်းပြင်ကြရတယ်ဗျအဲ့လို addition တွေရှိတယ်အဲ့ဒါကကျွန်တော်ရဲ့ personal အရာတော့ကျွန်တော်အဲ့ဒါအတိတ်သဘောမကျဘူးပေါ့နော်အဲ့တော့ကျွန်တော်ကဘာလုပ်လဲဆိုတော့ဘာလို့မှမပြင်ရသေးတယ်ဟိုဓမ္မဟောင်းကျမ်းကိုကျွန်တော်ရှာဖတ်တယ်နော်နောက်ဟိုဗုဒ္ဓဘာသာဆိုလဲကျွန်တော်အဲ့မှာတစ်ချက်ပြောပြအောင်မယ်
ลูเรียอเวปัญญาอพยาโหหัวมั่วๆเจ้มาล้าน9ล้านชอกดาเหรอวะเนาะเอ้อล่ะบลูขึ้นไหนเลยสุอย่าเปียวအဲ့မှာကျွန်တော်ဘာလို့ပဲကိုးကားကျင်လဲဆိုတော့ကြောက်ကွင်းအေးရောဘုံဆိုစာအုပ်ရှိတယ်ဒါပေမဲ့စာအုပ်ရဲ့အဲ့စာအုပ်တအုပ်လုံးရဲ့လားရာကတော့ကျွန်တော်အရန်ကျွန်တော်တိတ်အားမပေးခြင်းဘူးသူက conflict ကိုအားပေးတယ် conflict ဖြစ်သွားစေတယ်ဒါပေမဲ့အဲ့ထဲမှာအဲ့ရဲ့ character ဘုံကြီးပြောတဲ့စကားကိုကျွန်တော်ပြောခြင်းတယ်အဲ့လိုပဲသူဒီဗုဒ္ဓဝင်ကိုဟိုဘက်ကဟို Christian ဘုံကြီးတပါလောင်တော့သူကဘာပြန်ပြောလဲဆိုတော့တခါကြီးကဗုဒ္ဓဘာသာကိုလောင်နေတာမဟုတ်ဘူးဖြစ်နေတယ်တဲ့တခါကြီးကအိန္ဒိယခေတ်ကဒီဖျားပြီးတော့ဘုရားခင်မှာဗုဒ္ဓခင်မှာဗောနော်စာတွေမပေါ်သေးဘူးစာတွေစပေါ်တဲ့အချိန်မှာပုံနာတွေကရေးတာဗုဒ္ဓဝင်အောင်အဲ့အချိန်မှာကျွန်တော်ထင်တာတော့အကုန်လုံးကကိုယ့်ရဲ့ဟိုဒီကိုးကွယ်တဲ့ဟာကိုအမြင့်ဆုံးဖြစ်စေချင်တော့ကျွန်တော်ထင်တယ်အဲ့လိုပို့လိုလိုတွေလည်းထည့်ရေးမယ်နဲ့တူပါတယ်ဆိုတော့တတူရေးသူဘုရားတကယ်ပဲတကိုးရှိလို့ပဲဖြစ်ဖြစ်မရှိလို့ပဲဖြစ်ဖြစ်သူတို့ဘာသာဘလို့ပဲရေးရေးကျွန်တော်ရဲ့ original ခံယူချက်ကတော့ကျွန်တော်တယောက်ယောက်ကိုလေးစားတယ် admire ဖြစ်တယ်ဆိုရင် miracle မလို့နော် Jesus ကိုခုနကျွန်တော်လေးစားဆိုတာသူ့ရဲ့စိတ်နဲ့စိတ်ထားရယ် now how he promote love အဲ့ခေတ်က middle east မှာတစ်ချိန်လုံးစစ်တွေဖြစ်နေကြတယ်တယောက်နဲ့တယောက်မတည့်ကြဘူးနိုင်ငံတွေသိမ်းညင်ကြတယ်အချက်ဟာ immediate ရှားတယ်အဲ့ချိန်မှာ तू ကချစ်တတ်အောင်လူတယောက်ကို deeply ချစ်တတ်အောင်ကိုယ်မောင်နှမသားချင်းကိုချစ်တတ်တယ်လို့မျိုးရန်သူကိုချစ်တတ်အောင်အဲ့လိုသင်ပေးခဲ့တယ် so အဲ့ဒါတွေဒီကျွန်တော်ကြိုက်တဲ့ effectsJesus ကဂျေဘောလမ်းလျှောက်ပြတာတို့နောက်ရေကိုဝိုင်းပြောင်းပြတာတို့တည်တဲ့လူတွေကိုရှင်းအောင်လုပ်ပြတာပေါ့အဲ့ effect တွေကကျွန်တော်ကို fascinating မဖြစ်လာစေဘူးကျွန်တော်အဲ့ effect တွေကကျွန်တော်ကိုသူ့ကိုယုံကြည်လာဖို့ကျွန်တော်အဲ့အရာတွေနဲ့မဟုတ်ခဲ့ဘူးအဲ့တော့ကျွန်တော်ဗုဒ္ဓကိုကျွန်တော်လေးစားတယ် admire ဖြစ်တယ်သူ့ philosophy ကိုကြိုက်တယ်ဆိုတာလဲသူခုနမွေးကလေးကလမ်း9လမ်းလျှောက်တာတို့ဇန်ကြော့တာတို့ပါအဲ့အရာတွေနဲ့ဘာမှမဆိုင်ကျွန်တော်ဒီလူတယောက်ရဲ့ value ဒီလူတယောက်ရဲ့ value ရဲ့မှာဘယ်သူမှမလုံနိုင်တဲ့ဟာတခုအဲ့ခေတ်အဲ့ခါမှာဘယ်သူမှမစင်စားနိုင်တဲ့ဟာတခုကိုသူတို့တွေကပြောခဲ့ကြတယ်အားလုံးကကောင်းစေခြင်းခဲ့ကြတယ်ဒါပေမဲ့ခုနကပြောတဲ့ဂျားတွေကဝင်ပြီး edit လုပ်တဲ့အခါမှာအမားယွင်းလေးတွေပါနိုင်တယ်ဘာလို့လဲဆိုတော့နှစ်တွေအရန်ကြာသွားပြီးတော့ဒီတဆင့်စကားနဲ့ဒီလာတဲ့အခါမှာကျွန်တော်တို့ကဘာသာစကားဂျားတွေမှာအခက်ခဲအများကြီးရှိတယ်ဥပမာတပဟောင်းကျမ်းနဲ့ Ezekiel ပေါ့နော် Ezekiel 6ခန်းဆိုရင်ကျွန်တော်ထင်တယ်ဖြုတ်ပလိုက်လားမသိဘူး Ezekiel က6ခန်းရှိတယ်ကျွန်တော်တခြင်းထဲမှာတော့ကျွန်တော် Ezekiel 27:28လားမသိဘူး The children will quake when the sailors cry out ဆိုအဲ့ဒါကျွန်တော်ထည့်ဆိုဘူးတဲ့ဘာလို့လဲဆိုတော့မှတ်မှတ်ရအဲ့ဒါ God ရဲ့ anger ပေါ့anger ကိုပြတာပေါ့နော်အဲ့မှာ Ezekiel ကိုရှင်ပြန်ရင်းတစ်ခုပေါ်ခေါ်သွားတယ်အဲ့ချိန်မှာ तू အဲ့ရှင်ပြန်ရင်းမိုးပေါ်ပြန်နေသူတို့ခင်မာလားအဲ့ဒါအတောင်ပံရှိလို့လို့ပဲသူတို့ကထင်တယ်ဆိုတော့အဲ့ရင်ပြန်ကြီးလဲကို तू မရောက်သွားခင်အဲ့ရင်ပြန်ကြီးကို तू portray လုပ်တာအဲ့လိုမြင်းနေအများကြီးခတ်နေတယ်အတောင်ပံနေအများကြီးခတ်နေတယ်မြင်းနေအများကြီးဟီတန်ဆင်နေဒီဝုံဝုံဝုံနဲ့ဒီဟိုဆင်နေအများကြီးပြေးနေတဲ့အတန်ပေါ့နော်အဲ့လိုမျိုးသူကတင်စားကြတယ်ဘာလို့ဆိုတော့ဥမာကျွန်တော်တို့ပကံပြားပြန်မယ်ကြည့်ပကံပြားပြန်ကိုကျွန်တော်တို့ပကံပြားနဲ့တင်စားတာ right ဘာလို့လဲဆိုတော့ we don't know what the fuck it is ဘာမှမသိတဲ့ဟာတခုဆိုကျွန်တော်တို့ကကိုယ်နဲ့အနီးဆက်ဆုံးတူတဲ့အရာတခုเนี่ยကျွန်တော်ကတင်စားပြီးတော့ပြောရအောင်ဆိုတော့စာမပေါ်သေးတဲ့ခေရယ်အားလုံးနှုတ်တိုင်းမှတ်ထားရတဲ့ခေရယ်စာတွေပေါ်လာတဲ့ခေရယ်အဲ့စာကိုမှအဲ့စာတွေမှမှတစ်လုံးနဲ့တစ်လုံးအဓိပ္ပာယ်ပြောင်းသွားတာတွေအဲ့ဒါတွေပေါ်လာတဲ့အခါကျတော့ကျွန်တော်တို့က original အဓိပ္ပာယ်တွေအားလုံးကိုတစ်ထပ်တည်းရဖို့မလုံလောက်ဘူး but still there are very interesting facts in every other religion เนาะနောက်တစ်ခုတန်တတအတပိုင်းနော်အဲ့ဒါပြင်အဲ့ဒါကိုကျွန်တော်ဘာလို့ scientifically ရောဟိုဘက်ကတခြားအကြောင်းအရာတွေရှိတယ်ဗျာကျွန်တော်အဲ့ဒီကိစ္စတွေကို support လုပ်ပေးနေတဲ့အကြောင်းအဲ့ဒါကိုပြောခြင်းနဲ့အဲ့ဒါမပြောခင်ဂျားထဲမှာတစ်ဖြတ်ပါပြောခြင်းလဲဆိုတော့ religion ဒီကျွန်တော်တို့ရဲ့စိတ်ထဲခေါင်းနဲ့ရင်ဘတ်ထဲမှာရှိရမယ်ကိစ္စ so ကျွန်တော်ကပုံမှန်ပြောရရင် abstraction လို့ခေါ်တယ်အပြင်မှာကျွန်တော်တို့ account ထဲပြလို့မရခင်ဗျခင်ဗျဘာသာ bible ပဲပြ Quran ပဲပြဒါပေမဲ့အဲ့ဒါရဲ့ယုံကြည်မှုဒီခမရစိတ်ထဲမှာပဲရှိတယ်။အဲ့ဒါဟာကိုကျွန်တော်တို့ကဘာလို့အပြင်ကိုထုတ်ပြီးတော့ဟိုကိုနဲ့မတူတဲ့ group တွေအဲ့လိုခွဲလိုက်ကြတာလဲ။ဥပမာငါတွေးတာနဲ့မတူဘူးပေါ့ဒီလူကအဲ့တော့ကျွန်တော် group တွေခွဲကော Christian တစ် group Muslim တစ် group နောက်တခြား Judaism တစ် group ကျွန်တော် Buddhism တစ် group အဲ့လိုမျိုးတွေဖြစ်ကုန်တာပေါ့နော်။ဆိုတော့အဲ့ဒါဒီကောင်းတဲ့အလားအလာမဟုတ်ဘူးကျွန်တော်တို့အချင်းချင်းမှာကွဲသွားကြတယ်။ဘာလို့လဲဆိုတော့ကျွန်တော်ကဒီကောင်းတဲ့ဒီစိတ်ထဲရင်ပတ်ထဲကကျွန်တော်ရဲ့ thought form တစ်ခုကို
อเปียไอเดนติตี้เนี่ยจนเราว่าม้าเลยสิเลยเออจนเราเปล่าตัวเปล่าแล้วไม่ดีบลูเลยสรอุ้มเช่นต้องเปล่าอย่างเงี้ยจนเราลาบกามาจีจนเรายืนยาลีเปล่าเปล่าไหมจนเราเซ็ตชินเนี่ยพี่มาปูเนี่ยตอนเล่นมาแล้วไม่ดีไอ้ลาบก้าลาบก้าลาบก้า yes ลุงมุจิเจียจนเรามาปูเนี่ยตัวทัวร์ทัวร์ไอ้ยามาจนเราเนี่ยไอ้ออฟฟิศอันนี้เนี่ยเอาแต่ถ่ายหน้าตัวเชียร์นี่ออบีนั่นมีประตูเพย์มีนั่นมีประตูประมาณมวยปัญญาเทียนชาเรมัตตาพี่ว่ากูเกิดปาลาสรอจนเรามิกกี้เมาส์ลูพี่ไรเดมันเอาพายมาหูตู้เองนะจนเราอันนั้นพี่ว่าจนเราจะช่วยสวยเอาเว้นนั่นนี่สุจนเราจีจนเราตั้งนานอะไรอย่างเดียวที่เวอร์ไอ้เขาเนี่ยมาเลยพามาไม่ใช่พามาไม่ใช่เนี่ยลูกตัวใครเนี่ยลูกที่กูเล่าเนี่ยจนเราอะเราสกาเรามาหูว่าจันนั่นก็เลยตัวสาจันน่ะ I believe in Mickey Mouse บ่เนาะจันน่ะเอ้จันน่ะกูเกิด Mickey Mouse กูเกิดตัวเราตัวน้าหนึ่งมาหนามาตีนะไม่ใช่ไม่ใช่อยู่แล้วมาป่าอู่เลย I'm not even sure he knows Mickey Mouse or not มาป่าอู่เลยก็ถ้ามาภาษีมันเลยส่อคริสเตียนชีมันมุสลิมชีมันดีฮินดูปัญญาเนาะจันน่ะลิงก์อันนี้จะเปล่าทำไมอ่ะเนรไล่ละแล้วก็ว่ามันช่วงจีมู่บางยานเนี่ยแถวเนี่ยชีวิตชีเลยนะเนี่ยอะไรได้อย่างเนาะบาโลดิ4 5กูเว้ยဖြစ်တာဘာမှလဲ freedom of religion ဘလို့ဟိုကိုးကွယ်မှုယုံကြည်ကိုးကွယ်မှုပေါ့เนาะဟိုလွတ်လပ်တော့ယုံကြည်ကိုးကွယ်မှုဘာမှလဲခင်ဗျားလက်ထဲမှာတော့ option နည်းနည်းလေးပဲရှိတယ်အဲ့မှာသူကဘာပြောဆိုတော့ခင်ဗျားအဖေနဲ့အမေ Buddhist မှာလာတယ်အဲ့ဆိုလေဒီမှာ Buddhist ပဲထည့်လိုက်မယ်ဆိုတော့အဲ့လိုပဲသူရေးပြီးထည့်လိုက်ပြန်ဒါပေမဲ့ကျွန်တော်နားမလဲတာကျွန်တော်ခေါင်းထဲကအတွေ့ဒီ thought form တခုอ่ะဘာလို့ကျွန်တော်ကို identify လုပ်ဖို့အတွက်လိုအပ်တယ်လဲเป็นนักงานมันไม่รู้อะพูดเลยจนเราถึงแต่ช้าโอ้ปาร์ตี้ยี่สิบสองยอดเดินนักงานอยู่จนเราไม่เพียวได้พูดจนเราติดเราเราช้าเป็นนักงานเบลเซย์มา you know are you a Buddhist sir are you a Muslim อันนี้มันจะเข้ามาอเมริกันอะสรที่สิ่งแท้มาชีเลยหาตะคู่อะเป็นฟีเจอร์ตะคู่เนี่ยตัวเอบีเนาะบาลูตั้งมาจ่าอะไรบาลูพูดเลยสรจนเราดู divide ลูกพูดละตีละแทบอีควยจ้าบูล่ะดิประมาณปีเดิมมาเรามามิ้งยงจีราเนี่ยงายงจีราไม่ดูสบิยอแทบปีรอจันทร์รูดไฟด์เลิฟผู้ลาบเนาะไอ้เราจันทร์ตาบิยอดุยมีเลยแทบปีรอจันทร์ดิเลเซย์นักคู่พี่ได้เวลาดิเลเซย์มาจันทร์บูติซึมพี่นี่ไหมน่าเลเซย์จ้าจันทร์อิสลามิกพี่นี่พี่ตัวมั้ยจันทร์คริสเตียนพี่นี่พี่ตัวจันทร์พี่จันทร์พี่นี่ไหมจันทร์สิทธิ์แท้มาจันทร์พี่ลุไม่อยากล่ะไอ้เราจันทร์สิทธิ์แท้มาจันทร์ตะช้าปาตาตะคู่โอจันทร์เปียงมีรอยงจีจินเนี่ยลุผิดลายจันทร์ไม่หุดออกล่ะကျွန်တော်ဒီနိုင်ငံကအတိအမှန်မပြူတော့ဘူးလားဗျာ That's so stupid အဲ့တခုကတော့ကျွန်တော် stupid ဖြစ်တယ်လို့ထင်တယ်ကထားပါတော့နော်အဲ့ဒါရည်စရာပြောတာပေါ့ကျွန်တော်ရဲ့ Mickey Mouse ဘာသာရေးရတယ်အမှကျွန်တော်ရဲ့ဟိုမှတ်ပုံနဲ့ကတ်ထဲမှာပါမလာတော့ဘူးပေါ့ကျွန်တော်ဖမ်းပြီးထောင်မချပြစ်တာပဲကံကောင်ဆိုတော့ဒီတစ်ပတ်မှာကျွန်တော်ဘာသာရေးအကြောင်းပြောမယ်ဆိုကျွန်တော်ကတော်တော်ရှည်ပါလိမ့်မယ်အဲ့တော့ကျွန်တော်ကလည်းကျွန်တော်ရဲ့ podcast ကို15မိနစ်session มันเนี่ยเอาล่ะที่ไปจนဖြစ်စေခြင်းเนี่ยဆိုတော့နောက်တစ်ပတ်မှာကျွန်တော်ဖတ်ထားတဲ့ဒီ Bible တွေကအတွေ့အကြုံနေရယ်အပြင်က scientific အတွေ့အကြုံနေရယ်ဒီ scientific အတွေ့အကြုံဆို science ဘက်ကနေကျွန်တော်ဖတ်ထားတဲ့ဟာတွေရယ်အဲ့လိုတိုက်ဆိုင်တာလေးတွေထူးခြားတာလေးတွေကျွန်တော်ဆက်ပြောခြင်းပါတယ်နောက်ပြီးတော့တခုစိတ်မပူနဲ့เนาะဘယ်လိုလဲဆိုတော့ကျွန်တော်ရဲ့ belief တွေကိုဘယ်တော့မှသူများကိုမယောင်တိလားအခင်ဗျားကိုကျွန်တော်ဘာမှမရအောင်ခင်ဗျားကိုဘာယုံကြည်ရမယ်ဆိုတာမျိုးလဲဘယ်တော့မှပြောမှာမဟုတ်ဘူးအဲ့ကျွန်တော်အလုံးမဟုတ်ဘူးဒါပေမဲ့ဟိုကျွန်တော်ကဘာသာရေးအပေါ်မှာကျွန်တော်ရဲ့ relationship ကဘယ်လိုရှိတယ်ကျွန်တော်စိတ်ထားဘယ်လိုရှိတယ်ဆိုတာကိုတော့ကျွန်တော် share ချင်တယ်လေ right so အားလုံးနောက်တစ်ပတ်မှာကျွန်တော်ဒီတက်ပို့ပြီးစိတ်ဝင်စားစရာအကောင်းနဲ့အချက်ကလေးတွေနဲ့ကျွန်တော်ပြန်လာခဲ့ပါမယ်ကျွန်တော် podcast ကိုအားပေးတာအများကြီးကျေးဇူးတင်ပါတယ်